အားလုံးပဲမင်္ဂလာပါအခုကတော့ run shoe A ပေါ့နော် run shoe A ရဲ့လေ့ကျင့်ခန်းဝါကြလေးတွေရှင်းပေးမယ်ခိုးခိုဝKyoshisu desk ခိုးခိုဝဒီနေရာဒီ Kyoshisu ဆိုတာစာသင်ခန်းဖြစ်သည်နောက်တစ်ခုခိုးခိုဝဒိုင်ကာကူတဲ့ဒိုင်ကာကူဆိုတာတက္ကသိုလ်အဲဆိုရင်ဒီနေရာဒီတက္ကသိုလ်ဖြစ်သည်ခိုးခိုဝဟီရိုရှီမာဆိုတာကျွန်းเนาะဟီရိုရှီမာမြို့ကျွန်းရဲ့နာမည်ခိုးခိုဝဟီရိုရှီမာ desk ဒီနေရာဒီဟီရိုရှီမာဖြစ်သည်နိဗ္ဗာန်ဥခဲစုခဲဝါတဲ့ခိုးခိုတဲ့အဲ့ကျိုဆိုပဲကောင်းတာဒီခိုးခိုဆိုတာဒီနေရာဖြစ်သည်ဥခဲစုခဲဝါစိုးခိုတဲ့စိုးခိုဆိုတာအဲ့ဒီနေရာဒီအဲ့ဒီနေရာဖြစ်သည်ဥခဲစုခဲဝါအစိုးခိုတဲ့အဲ့ကျိုဆိုပဲကောင်းတာဒီဟိုးနေရာမှာဖြစ်သည်လို့ပြောတဲ့အဓိပ္ပာယ်ဥခဲစုခဲဝါဒုခိုဒက်စကမေးလိုက်တယ်မေးခွန်းပေါ့နော်ဥခဲစုခဲဝါဒုခိုဒက်စကအဲ့ကျိုဆိုပဲကောင်းတာဒီဘယ်နေရာမှာလဲ3番ဂျီရိုဟန်ဘန်ခီဝါနိကိုင်ဒက်ဂျီရိုဟန်ဘန်ခီဆိုတာအလိုလျောက်ဈေးရောက်ဆက်ပြောတယ်ဟိုနိကိုင်ဆိုတာနှစ်လာမှာဖြစ်တယ်ဂျီရိုဟန်ဘန်ခီဝါရိုဘီဒက်ဂျီရိုဟန်ဘန်ခီအယောင်လိုလျောက်ဈေးရောက်တဲ့ဆက်ဒီရိုဘီအေဂန်ထဲမှာဖြစ်တယ်ရိုဘီဆိုတာအေဂန်ထဲမှာဖြစ်တယ်လို့ပြောတယ်ဆာတိုးဆန်ဝါဂျီမူရှော့ဒက်ဆာတိုးဆန်ဒီဂျီမူရှော့ဆိုတာဘာလဲရုံကန်ဖြစ်သည်ရုံကန်မှာရှိတယ်ပေါ့နော်ဆာတိုးဆန်ဝါနောက်တစ်ခုဆာတိုးဆန်ဝါရှော့ခုဒိုဒက်ဆာတိုးဆန်ဒီရှော့ခုဒိုမှာရှိတယ်ဆာတိုးဆန်ဝါဒိုခိုဒက်စကဆာတိုးဆန်ဒီဘယ်နေရာမှာလဲလို့မေးလိုက်တာဆာတိုးဆန်ဝါဒိုခိုဒက်စကရုံးမယ်အဲ့ဒီဘက်တာဝါခိုချီရာဒက်အဲ့ဒီဘက်တာဒီခိုချီရာဒီဘက်မှာဖြစ်တယ်အဲ့ဒီဘက်တာဝါဆိုချီရာဒက်အဲ့ဒီဘက်တာဒီဟိုဘက်မှာဖြစ်တယ်အဲ့ဒီဘက်တာဝါအာချီရာဒက်အဲ့ဒီဘက်တာဒီဟိုဘက်မှာဖြစ်တယ်ဘယ်တော့ခိုချီရာဆိုချီရာအာချီရာနဲ့ဖြေထားတော့ဘာနဲ့မေးမလဲဒိုချီရာနဲ့မေးမယ်အဲ့ဒီဘက်တာဝါဒိုချီရာဒက်စကအဲ့ဒီဘက်တာဒီဘယ်နေရာမှာလဲကောဗန်ခုနီဝတိုင်းပြည်ဒီဖူရန်ဆူဒါတိုင်းပြည်ဒီသူ့ရဲ့ပြင်သစ်ဖြစ်တယ်သူ့ရဲ့နိုင်ငံပြင်သစ်မှာဖြစ်တယ်ခိုင်ရှာဝ IMC desk ကုမ္ပဏီဒီ IMC ဖြစ်သည်ဒိုင်ဂါခုဝဆာကူရာဒိုင်ဂါခု desk ဒိုင်ဂါခုဆိုတာတက္ကသိုလ်ဒီဆာကူရာဒိုင်ဂါခုတက္ကသိုလ်ဖြစ်သည်လို့ပြောတဲ့အဓိပ္ပာယ်နောက်တစ်ခုဒိုင်ဂါခုဒိုချီရာ desk ကဒိုချီရာနဲ့မေးရင်အခုလိုမျိုးပေါ့နော်ဒိုချီရာနဲ့ယဉ်ကျေးချင်းမေးရင်ခုနီတွေကုမ္ပဏီတွေတက္ကသိုလ်တွေကိုဒိုချီရာနဲ့ပဲယဉ်ကျေးချင်းမေးရမယ်ရခုပဲခိုရီဝနီဟွန်နော်ခူရူမာဒက်ဒီဟာဒီဂျပန်ရဲ့ကားဖြစ်သည်ခိုရီဝအမေရိကနော်ခူရူမာဒက်ဒီဟာဒီအမေရိကန်နိုင်ငံကကားဖြစ်သည်ခိုရီဝဒိုအီဆိုနော်ခူရူမာဒက်ဒီဟာဒီဂျာမနီကကားဖြစ်သည်ဂျာမနီရဲ့ကားဖြစ်သည်လို့ပြောတဲ့အဓိပ္ပာယ်ပေါ့နော်